සොන්ජෝ පාටි အားအားလုံးပဲင်္ဂလာပါခင်ဗျာကျွန်တော်နာမည်ကတော့ကိုကောင်းမင်းခင်ပါကျွန်တော်ဒီနေ့မှတော့အလူပြည်သူလူထုတွေအနေနဲ့ပေါ့နော်ပါတီနိုင်ငံရေးကိုဗာကြောင့်ဝင်ပါတင်လေ။နောက်ဒီထည့်အားမှဂျာဘာလို့ကျွန်တော်တို့ PPP ပါတီကိုရွေးချယ်တင်လေ။နောက်ပါတီတွင်းမှာကျွန်တော်တို့ဝင်ရောက်ပြီးသွားတဲ့အခါမှာဘယ်လိုခန်းခံတာကနေ အဲပအောင်ဆောင်ရွက်ပြီးနိုင်မလဲဆိုတော့ဟာလီ၃ရက်လောက်ကိုကျွန်တော်တင်ပြလိုပါတယ်အဲနမတက်ကတော့ဘာလုပ်လဲဆိုတော့ကျွန်တော်တို့ဒီမြန်မာနိုင်ငံပေါ့နော်ကျွန်တော်တို့ဒီနိုင်ငံတကာမှာလေကျွန်တော်တို့သွားလောက်ဖူတယ်ခੀသောလုပ်ငန်းလေးလောက်တော့ကျွန်တော်ရောက်ခဲ့ပူတယ်ဒီစင်ကာပူရို့ကုရီးယားရို့အရင်နေတူတက်နေတယ်သို့တော့ကျွန်တော်တို့သူတို့လူမျိုးတွေနေလဲအတူတွဲလောက်ဖူတဲ့ခါမှာကျွန်တော်တို့မြန်မာတွေအနေနဲ့ကဒီအဲလောက်ရေကန်ရေအတိညာဒီဘိုင်းဒီမှာအားနေတာမရှိဘူးပြီးတော့ သွားတဲ့ခါမှာတကယ်အလုပ်ကျိုးစားတာကျွန်တော်တို့မြန်မာလူမျိုးတွေဖြစ်နေရလဲကျွန်တော်တို့တွေ့တယ်ဒါပေမဲ့အဲ့ဒီခါမှာအားမလို့အားမရဖြစ်ခဲ့ပူတယ်ဘာလို့ကျွန်တော်တို့မြန်မာကနောက်ကျခြံခဲ့လဲအဲ့ဒါတွေကျွန်တော်စဉ်းစားတဲ့ခါမှာကျွန်တော်အဓိကတွေ့ရတဲ့အချက်တွေကတော့ဒါအဲအေးရန်ဖြစ်ခဲ့တဲ့ဒီစိတ်ဝမ်းကွဲမှုတွေအဲနောက်ဒီဟိုမညီညွတ်မှုတွေပေါ့နော်ဒါတွေကအဓိကအချက်တွေဖြစ်နေတယ်အုံတော့မကောင်းလို့လည်းမဟုတ်ဘူးစိတ်သက်မကောင်းလို့လည်းမဟုတ်ဘူးဒီဟိုမကြိုးစားကြလို့လည်းမဟုတ်ဘူးပေါ့အဲ့တော့ အဲ့ဒီအပိုင်းကိုတကယ်တမ်းနိုင်ငံတိုးတက်ချင်ရင်ဒီလူတဦးတယောက်ခြေစီမှာထက်ဒီနိုင်ငံတော်အဆင့်မှာကဆပြီးတော့ဒီရှေ့ကဥဆောင်တဲ့လူတွေကအဆပြုပြင်းရမယ်ရှေ့ကဥဆောင်တဲ့လူတွေကအဆတွတ်တိုက်တိုက်နေတကယ်တိုင်းမြေကောင်းကျွတ်အထတျော့ပြီးတော့တိုင်းမြေဆိုခြေစိတ်နဲ့လောက်ရမယ်ဆိုတာလေးကိုကျွန်တော်တို့မြင်နေကျွန်တော်တို့လူငယ်တွေအရွယ်နဲ့အမှန်တိုင်းပြောရင်တော့ဒါနိုင်ငံရည်ဝင်ဖို့ဆိုတော့အရန်စောပါသေးတယ်ဘာလို့လဲဒီရွယ်ကကျွန်တော်တို့နေရာလည်းမယူချင်အာဏာလည်းမလိုချင်တာဝန်မဲ့ကျွန်တော်တို့လိုချင်တာဒါကျွန်တော်တို့မှာရှိနေတဲ့စိတ်ပေါ့နော် ဘာလို့ပြေးနိုင်มั้ยလဲကျွန်တော်တို့ဖြစ်ချင်တာကျွန်တော်တို့ဗဟေနိုင်ငံတော်တော်မြန်မာ పాస్పో ရေးရုံဝတ်ဝင်နိုင်တယ်မြန်မာဆိုရင်အကုန်ယူရတယ်ငါမြန်မာกว่าဆိုပြီးပြောချင်တဲ့စိတ်မျိုးရှိတယ်။ခုနောက်ပိုင်းကျတော့အဲနိုင်ငံကလော်ဗီတွေရောတတိမီဒီယာတွေရောအားလုံးကပေါ်ပြနေတဲ့အချိန်မှာမြန်မာဆိုတာကဟိုရှက်စရာလူမျိုးတစ်ခုလို့ကိုသူတို့ကပေါ်ပြနေကြတယ်အဲ့ဒါမျိုးကြီးတွေကိုကျွန်တော်တို့မခံချင်တော့ဘူးအဓိကတော့ကိုယ့်လူမျိုးကိုယ်တိုင်းပြည်မှာအဆင့်တန်းတစ်ခုသူများနဲ့ level 2ရောက်စေခြင်း ਨੇ ရောက်စေခြင်းတော့ကျွန်တော်တို့ကတော့ ကျွန်တော်တို့40လောက်ရောင်းမှကျွန်တော်တို့လုပ်မယ်ဆိုရင်ဒါနိုင်ငံရေးဆိုလူတွေအကုန်လုံးထင်တာကအဲဒီလိုမျိုးပေါ့နော်ဟိုဟိုဆန်နာပြတာတွေဟိုဟာတွေအဲ့လိုမျိုးတွေပဲထင်နေတယ်ထောင်ကြတာတွေဒါတွေပဲထင်နေတယ်ကျွန်တော်တို့အဲ့ဒါကခြံခဲ့ပါ ಬಿ ဒါဟိုအရင်တော့อ่ะပေါ့နော်ဟိုခုချိန်မှာတော့ဒါနိုင်ငံအရေးလို့ပဲကျွန်တော်တို့ယူဆတယ်နိုင်ငံအရေးမှာကျွန်တော်တို့အားလုံးဝင်ပါတဲ့နည်းအဲ့အတွက်ကြောင့်မလို့ကျွန်တော်နိုင်ငံကြီးကိုစပြီးတော့စိတ်ဝင်စားတယ်ကျွန်တော်အားလုံးလည်းဒါနိုင်ငံအရေးကအားလုံးတော့တဦးတယောက်တစ်ပုံမှာမှူတည်နေလို့ကျွန်တော်တို့မရတော့ဘူး ဟိုအားလုံးဝိုင်းပြီးတော့ကြာရနေရနေပြီးတော့ကိုတက်တဲ့ပညာကိုတိထားတဲ့အတွေ့အကြုံတွေနဲ့ကျွန်တော်တို့ဝိုင်းဝန်းရုံးကန်ရမယ်ဆိုတော့ကျွန်တော်နားလဲပါတယ်အဲ့အတွက်ကြောင့်မလို့ကျွန်တော်နိုင်ငံရေးကိုကျွန်တော်စပြီးတော့နိုင်ငံအရေးလိုခံယူတဲ့အတွက်ကြောင့်ဝင်ပါပြည့်ခဲ့ပါတယ်ဟိုဒါလဲဂျန်နေသူတွေအနေနဲ့လဲတာဝင်ပါတင်းတယ်ပေါ့နော်ကျွန်တော်အရင်တော့ကပြောနေကြရှိပါတယ်ဒီတွန်လန်ကြီးကာလာတွန်လန်ကြီးကာလာဆိုတော့ွှွံ့နုံဘွတ်ထူထူတွေမှာကျွန်တော်တို့จิตကားနဲ့ယုံခဲ့ကြတယ်အဲနိုင်ငံရေးသမားဆိုတာလဲဒီလိုလူမျိုးတွေပေါ့နော်တကယ်ကိုဟိုစထောင်ဖြစ်ပြီးတော့တကယ်လို့จิตကားလို့ယုံနိုင်တဲ့သူတွေတွားခဲ့ကြတာပါ ဒါမဲ့ခုချိန်ကကျွန်တော်တို့ကတိုးတက်ရေးဒီထူထောင်ရေးကာလရောက်နေပြီ။သူများနိုင်ငံတွေကအရှိန်ဟုန်နဲ့ပြေးနေကြပြီ။ကျွန်တော်တို့ဗီယက်နမ်တို့မှအခုတော်တော်လေးရှေ့ရောက်သွားပြီ။အဲ့လိုချိန်နေမှာကျွန်တော်တို့မြန်မာနိုင်ငံနေနဲ့ကအဲဒီနိုင်ငံရေးသမားမို့လို့ဒီလိုဟိုထောင်ကျပေးခဲ့လို့ဆိုတဲ့အစားကိုပေါ့နော်။ကျွန်တော်တို့တကယ်ပညာတတ်တဲ့လူတွေတကယ်လှုပ်ချင်စိတ်ရှိတဲ့လူတကယ်အတွေးအခေါ်ဆိုင်တဲ့လူတွေဒီလိုလူတွေနဲ့ကျွန်တော်တို့ပြောင်းပြီးပြီးရတော့မှာပါ။ကြေကအိုင်းနဲ့သူများနောက်ကိုကျွန်တော်အမှီလိုက်ရင်ကျွန်တော်တို့ဂျန်ခဲ့မှာပါ။ ကိုယ်လည်းကျွန်တော်ဒါမြင်တာအောင်လို့ပြောပြတာပါကျွန်တော်ခုဒီမှာရှိတဲ့လူတွေကငါတို့နိုင်ငံကြီးနဲ့ဝေးပါသေးတယ်လို့မဟုတ်ကျွန်တော်တို့လည်းအများကြီးဝေးပါတယ်ဒါပေမဲ့ဘာလို့ဝင်ပါလဲနိုင်ငံအရေးမို့လို့ပါမြင်လာတယ်ဂျန်နေ့နိုင်ငံနေမှာလဲအားလုံးမှာအท้ายမှာရှိတဲ့လူတွေအားလုံးလူငယ်တွေလည်းအများကြီးပါပါတယ်ပညာတတ်တွေဟိုအရင်တုန်းကဆိုရင်ဟိုဟိုစည်းဝါးကြီးတမားတွေနိုင်ငံကြီးမပါဘူးပညာတတ်တွေနိုင်ငံကြီးရှောင်းတယ်လူကြီးမိဘတွေကအသာနိုင်ငံကြီးဆိုရင်လည်းနည်းနည်းဟိုမပါဘူးဆိုတာလေခုချိန်မှာအဲ့လိုမဟုတ်တော့ပါဘူးနိုင်ငံအရေးမို့လို့အားလုံးဝင်ပါရမယ်ဒီလူတွေပါမှပဲဒီနိုင်ငံတိုးတက်မှာ မဟုတ <S preach ers> ်ဖ uh, so ဲန네ဲ့ဟိ this, this ုကိုနဲ့မဆိုင်တယ်လို့နေခဲ့လို့အဲဒီလိုမျိုး၄အချိန်၄အများကြီးနောက်ကျနေခဲ့လို့လည်းမြင်ပါတယ်အဲ့တော့နိုင်ငံရေးကိုကျွန်တော်တို့စပြီးဝင်ပါသေးပါတယ်အဲ့ထက်ကနေမှကျွန်တော်တို့ PPP ကိုကျွန်တော်ဘာလို့ရွေးချယ်ပြလဲကျွန်တော်နိုင်ငံရေးကြီး၄စပြီးစိတ်ဝင်စားအချိန်မှာကျွန်တော်တို့ကြည်ပါတယ်နိုင်ငံရေး INAG ပါတီတွေဟိုဂျန်နေပါတီတွေတော့ကျွန်တော်မပြောလိုပါဘူးဒါပေမဲ့ PPP မှာကောင်းတဲ့ဆန်တုံးကကျွန်တော်သုံးချက်တော့အဓိကပြောချင်ပါနမတ်တက်ကကိုလုတ်ဆရာရှိတာကို PPP ကလုပ်ပါတယ်ကိုလုတ်ဆရာသူများကိုလည်းကျွန်တော်တို့အခြေမထိုးဘူးအဲကိုရဲ့ ပါတီကိုလည်းမကြည့်ကြဘူးအတိုင်းပြည်တော်ကိုအဓိကရေးချပါပြီးတော့ကြည့်ကြပါရယ်ဥမာပြေလိုအပ်နေတာပါလေပြောတင်တာရှိရင်ရဲဝွန်ပြောတယ်အဲသူမှကိုမဆိုပြီးအဲ့လိုမျိုးလည်းမလုပ်ကြပါဘူးဒါကဒီပါတီရဲ့အာသာချက်ပါအဲ့တော့ကိုလို့ဆရာရှိတယ်ကိုလို့လည်းသူများအောင်ခြေမတူအောင်လို့မထူသူများရဲ့ဟိုဟိုအတင်းပြောနေနေကျွန်တော်တို့အချိန်မကုန်ပါဘူးဒါကဒီမှာရှိတဲ့ပါတီဝင်တိုင်းစီစီတိုင်းဥက္ကဋ္ဌရဲ့အသအားလုံးရဲ့မြူပါအဲ့တော့ကျွန်တော်တို့ပါတီဝင်အနေနဲ့လည်း social media မှာပဲဖြစ်ဖြစ်ဘယ်မှာပဲဖြစ်ဖြစ်သူများပါတီကိုပုတ်ခတ်တာတည်းကိုးပါလို့မယ်ကိုးပါလို့တယ်ဆိုတာလေးကိုအလေးထားပြီးတော့ဟိုပြောစီချင်းပါလေပြီးတော့ကျွန်တော်တို့ရဲ့စာမုံရှိပါတယ်တသိန်းလုံးကံပြီးပြီးဓာကပါကိုပြောချင်းလဲဆိုတော့ဒီဥက္ကရာကြီးပါဝင်တအုပ်တယောက်တည်းပုံမှာမမှုတည်စေခြင်းကြပါဘူးအားလုံးကကိုကြိုက်ရနေမှာကိုကြိုက်ရတောင်းဝင်တဲ့အကုန်လုံးကန်ကြမယ်အဲဒီစာမုံလေးကိုရွေးဖြစ်ကြတယ်ဘောနော်အဲ့ဒါကိုကကျွန်တော်တို့ပါတီရဲ့ရည်ရည်ချက်ပါလူတအုပ်တယောက်တည်းတဲ့တစ်ဖွဲ့လုံးတသိန်းလုံးကြိုက်ရနေကန်ကြမယ်တစ်ဖွဲ့လုံးစီးလုံးညံ့ညော့ကြမယ် ပြီးတော့နောက်ອີရေချက်တစ်ခုကကျွန်တော်တို့ခုလက်ရှိมาလဲရှိပါတယ်။ဒီအစိုးရနဲ့လွှတ်တော်နဲ့တက်မတော်နဲ့ဒီလိုမျိုးအတိုက်ခိုက်ဟိုအပြန်အလှန်ကထိန်းចောင်းနေရမြတ်ဟာမှာဟိုတစ်ခုနဲ့တစ်ယောက်နဲ့တစ်ယောက်တွန်းတိုက်နေနေပဲဆပုတ်လည်းမဖြစ်တော့ပဲနေဟိုလူရင်းခီးမရောက်တော့ဘူးဗောနောအဲ့အစားတကယ်ရော့အစိုးရလည်းအစိုးရအလုံးလွှတ်တော်လည်းလွှတ်တော်ရဲ့ထိန်းចောင်းရေးခဏဟိုဟိုတိုင်းထားတွေကလည်းတိုင်းထားတွေနဲ့အတူညီလူညီမြတ်သွားမယ်ဆိုတဲ့စိတ်နဲ့ဒီသတင်းလုံးကံကြီးဆိုတဲ့ဟာလေးကဒါပါတီဒင်းကောနိုင်ငံနဲ့ချီပြီးတော့ကျွန်တော်တို့တတ်မှတ်ထားတာပါတကယ်ကောင်းတဲ့စံပုဒ်လေးပါပြီးတော့ ပါတီအနေနဲ့ ਆ လဲခုနကပြောလေတန့်ရှင်းတဲ့ပါတီအနေနဲ့ကျွန်တော်ရည်တည်တော့မှာဖြစ်ပါတယ်အဲနောက်ဆုံးအချက်ကတော့ကျွန်တော်တို့ဟိုဥက္ကရာတို့ရောကျွန်တော်ဒုဥက္ကရာရေရောဦးကျော်စီရေရောပြောနေကြရှိပါတယ်ဘသူရှုံးရှုံးမရှုံးရှုံးပြည်သူမရှုံးမှုလိုတယ်ဒါို့လဲကျွန်တော်အရင်အကြိုက်ပါတယ်ကိုယ်အနိုင်ရရည်ဒီလူဘယ်တပါတီဘယ်မဲပေးပါဆိုတာထက်ဒီလူကတော်တယ်ဆိုဒီလူကိုမဲပေးပါကျွန်တော်တို့ကအဲ့လိုလူဖြစ်အောင်တော့ကျွန်တော်တို့ကြိုးစားဖို့လိုပါတယ်ဒီပြည်သူအတွက်အလုံးလုံးမဲပါတီသူတို့နေရာရောက်သွားတယ်ပြည်သူတွေကရှုံးနေတယ်ချီပြည်သူတွေကနှင်းမြားမတက်ဘူးဒါမျိုးမဖြစ်ဖို့လိုပါတယ် အဲ့ဒီခံယူချက်လေးတွေအဲ့ဒါလေးတွေကိုကြိုက်တဲ့အတွက်ကြောင့်မလို့ဒီကျွန်တော်တို့က PPP ကိုတရတတာစိတ်အားထက်သန်စွာနဲ့ကျွန်တော်တို့ပါပစ်ပါတယ်။ဒါတော့ကျွန်တော်တို့ဒီ PPP ဘက်မှာရဟိုအဓိကဆန်၃ချက်ပေါ့နော်။ဒါလေးတွေကျွန်တော်တို့ခံယူရတဲ့အားလေးတွေကိုပြောပြတာပါ။နောက်ဆုံးကတော့ကျွန်တော်တို့အနေနဲ့ခုနကပြောသလိုဟိုလူကြီးတွေလည်းလူကြီးတွေအလျောက်သူတို့ရဲ့အတွေ့အကြုံတွေနဲ့ရှိရတယ်ဥษาန်တွေတလို့ PPP မှာလည်းကွန်မတီတွေရှိပါတယ်။အဲပါကွန်မတီတွေလည်းဆိုခုနကလူငယ်ရေးရတို့နောက်အမျိုးသမီးရေးရတို့ဒါတွေကလည်း လူငယ်တွေဆိုတာနောင်နောင်ဟိုခုလက်ရှိလည်းတက်ရကြနေရမှာပအဝင်တည်တလို့နောင်ရဲ့ခေါင်းဆောင်ဆိုတလို့နောင်ခေါင်းဆောင်မဟုတ်ဘယ်နဲ့ခုလည်းတက်ရနေရနေပအဝင်နိုင်တဲ့ခေါင်းဆောင်ဖြစ်နိုင်ပါတယ်အဲ့တော့လူငယ်ကွန်မတီအနေနဲ့လည်းခုချိန်မှာအရန်တက်ကြပါတယ်လူငယ်တွေရဲ့အားသာချက်ကအတွေ့အကြုံမှာအားနေပေမဲ့စံသစ်တွေခေါ်ပုံဟိုစိတ်အားတက်ကြွတာတခခုဆိုရင်ချက်ချင်းထားလောက်တာဒါလူငယ်တွေမှာအားသာချက်ရှိပါတယ်အဲ့တော့လူငယ်ရဲ့ကွန်မတီတွေကလည်းဒီမြို့နယ်တွေတက်ဆိုင်မြို့နယ်တွေမှာဒါအဓိကအောက်မှာအလုပ်တွေ activity တွေဆိုတော့များများသူတို့လုလောက်ပေးလာမှာဖြစ်ပါရဲ့နောက်အမျိုးသမီး အမြဲတမ်းကြီးရကုမ္ပဏီအနေနဲ့လေဒါအကုံလုံးကတက်တက်ကြွကြွလုပ်ခဲ့မယ်ဆိုရင်ဒီပါတီကြီးပဲလှူရှားမှုတွေဒီပါတီရဲ့အချိုးပြမှုတွေဒီပါတီရဲ့ရည်ရည်ချက်တွေကိုမြို့နယ်လိုက်ទីလာမယ်တိုင်းလိုက်ទីလာမယ်နောက်ကျွန်တော်ဘဟုအနေနဲ့လေဒီဟာတွေကိုအမြင်နဲ့အားဆိုင်နေပါလေလူငယ်ခန်းကဏ္ဍကိုကျွန်တော်အမြင်အနေနဲ့တော့ဒါအားပေးဆုံးအမျိုးသမီးတွေကိုအားပေးဆုံးလို့တောင်းပြောလို့ရပါတယ်ဒီပါတီမှာတော့ဒါတော့ဟိုဟာကျွန်တော်အတွေ့အကြုံတွေကိုပြောပြပေးတာပါဂျေဆုတင်ပါခင်ဗျာ